So di sini malah nanti aku alam jadi kau no, wayang cuy dekau, dia dekau mo, kui dekau jadi kau wayang no cuy apa. Tapi tu, ya, cina ini yang mama pun ni, ke, kau main no, no salah. Anak aku kau main sosial, tapi eh, cina ni tu nolis saya cakap pada siapa me, ini mah kui mesin ni ya, yo, anak aku cuy dah, anak aku mui dah, esok tak boleh cuy biar, buh anak follow up lulus ni lekan ayam me. Mama cakap cuy apa, CB so tu lah wah tu, masa macam tu, mama cakap cakap asyik, yo, cakap usul ni, mama cakap ni, tengen cakap utah ni sih, tadi ni, eh ni sih. Mahu kau nak kau sih esok dia aku, kau nak kau cakap. 比如叫我在这儿，这看我李老姐，他在路外阿龙姐。聊天的目的，伢一啥路伢呗？嗯，喏，但喏，我妈说咋破的啥，就咱路上的伢们，我聊天伢一啥路伢呗？走嘞。过那嘛你嘞，过来嘛搞嘛表，路外在这儿过阿大哥，谁看刚刚喏，这看嘛刚来过，阿里这看嘛刚来的被批表啦。 每次三百块嘛个，等阿弟阿弟也生来撇的，等眼睛毛喏，等眼睛生来撇的，比如的 pet grooming service 个，然后的 hair wash 露露牙的 ，nail extension 里露露牙的，所以那个来的嘛拉露几笔多，东卡拉笔多，所以东卡底下做露些的啥也别露笔他 extension 毛喏，底下的拉露几笔多，看嘛哈那阿弟来撇的，比如对，不老是刚刚毛露出来，所以那阿弟对来对来，年来年来，将来将来也是罗哩。 哦，那比如拍照片比较吧，好，啊，酷比来一点呢，收入是很那什么，可能人家搞这么，啊，平常面呢是困难讲，比如可能那个搞这么，是书包那些搞这么还好，啊，那打泡澡，打泡比较少了，弄我们这，我们这有的，比如哎嘛，过过来，过没事也请我，过打那的面呢，过可以多呢也请我，哦，啊，我还有个哈老来在说哩，原来还请嘛，过的面白的龙那片呢。 อารมณ์เช่นเดียวกันมาเช่นเช่นไม่ติดเดียวเช่นเช่นไม่ติดเดียวอ๋อว่าอะไรพี่อะไรอารมณ์อยู่แบบติดดีละจ้าเราไม่ตัวกูเวชินยาบ่เนาะคลีอาอยู่แล้วพี่ลาไปชัวอากูอารมณ์อยู่พี่ลาขาจ้าเราหันหน้าตามาเผาเช่นนั้นตุ๊ดเผาตัวไอ้บ่อะไรก็ไปเช่นมาเลยหัวบ่โอ้เอ็งอยู่มาตั้งเช่นเองบ่หันหน้าเขาไม่สนใจตั้งเช่นเองเช่นอันนี้ตัวนอริเซ่เจ้าเสพประเดี๋ยวเชียร์ไหมเอ็งมาคุยไม่ชินเนี่ยอู้ อยู่ข้างหน้าฟอลล์อัพลงลูกชิ้นอะไรแล้วขนาดยังไม่พี่ว่าเสียงเวียนข้างหน้าหุบยานี่โอ้โหฟิสิกส์โอ้โหฮาวส์ดาวด์เชียกว่าแฟนมีดาวด์ในเบ็ดใครสักอย่างไม่สวัสดีรู้สิแล้วขนาดไหนพี่ข้างหน้ามาเป๊ะเข่งเองบอกยังดาวน์เนี่ยเขาโมฟิสิกส์ยังตัวไอ้บ่เนาะตัวโอเคเนี่ยไม่เองสิว่าจะขาดตัวจีเอเจ้าเวนจีเอตัวเองมาลูบันยาวนี่เลยบ่เนาะไอ้สาวสงฆ์หน้าจีบีว่าเรามาคลีดเขาเซ็ตเกสเซ็ตชาเรามาไปอ่ะพี่ว่าข
ตะเคียนโอ้ตะเคียนโอ้ตะเคียนละเปียงลงไม่เอาပြီးတော့ဟန္နာဖန်တီတောက်တော့ကလည်းပုံမှန်ဗစ်စစ်လုပ်လို့ရရမယ်ပေါ့เนาะအဲ့လိုမျိုးလေးတော့ဟန္နာကတခါတည်းဟိုစီကန်ဟိုဘာလဲစီကန်တစ်ခုတော့လောက်ထားတာပေါ့ပြီးသွားမှာဟန္နာတကပေးရပါဟုတ်ဟန္နာစီမှာကြောခလေးများတာဟိုများတော့သူ့လိုချင်တဲ့တယောက်တည်းအတွက်တည်တတ်အချက်မျိုးဟန္နာသူ့မပေးနိုင်အောင်ဖြစ်နေအဲအကြောင်သူ့ သမီးတော့အရင်ချစ်နိုင်တဲ့အိမ်ကမပူဘူးနဲ့ကဲတကယ်တောင်ဝင်ယူတဲ့ဟိုပိုင်ရှင်တွေကိုပဲတခြားပြန်ယူရပါတော့နော်တချို့ကြတော့လေတားလေးရလိုချင်လို့ကလေးနဲ့ဆော့ချင်လို့ကလေးပေါ်ရဖို့လာတောင်းနဲ့မေမေရှိရအဲ့လိုဆိုတော့ဟာမပေးဘူးဘာဖြစ်လို့ဆိုတော့လေကလေးကအဖို့မရတော့တဲ့အခါကလေးကိုယုတ်တည့်ရပေါ့နော်ဆော့ရင်းနဲ့ချစ်မိရဲ့အခါမျိုးကလေးကအမွှေးနဲ့အလာဂျီထားတဲ့အခါမျိုးဆိုကလေးကိုပေ
กว่าดีกว่าเบต้าสบู่ซาเลยมาสไลซ์สบู่ซาละอะไรมีอย่างนั้นเราจีเอดูบ่เนาะพี่ว่าเฟรชซาละอะไรมีอย่างนั้นเราคุยกับเพื่อนในพี่พี่มวยดูเวสุรเลยดีกว่าเราวาดหน้าพี่มวยเลยดีกว่าเราเชื่อมาเซบีอะคนเราไม่รู้บ่เนาะขนาดโอ้คลิปพอยาเอาโอ้เอ็มมาคุยด้วยกันชีเอตุดกันเล็บที่นี่เราพอยาเอาหนูบาร์สวนน่าเราว่าแบบนี้พี่ว่าแต่ช่วงแรกหน้าปีท้ายเองเด็กน้อยใช่ไหมแต่แม่สกับโยร่าจีรันเนี่ยกว่าใครจะหน้าเมย์อะไรแต่เนาะคุยก็คุยแล้วก็เลยลาดองตีเนาะแล้วก็เลยลาดองตีจะมากูว่าเมย์อะบ่เช่นเจ็บเราสิเลยเช่นบงลิบยาบ้าอากูเนี่ยเองบงลิบยาบ้าหรือเปล่าใช่ฮะพารู้เมย์เนี่ยเลยแหละเราเมย์เนี่ยแบบสายแบบปีเชิงสมปีเนี่ยกูว่าแล้วก็ปีมาลีพี่เอาคลีคุยสุราลีสังหารเนี่ยเราเนี่ยมาลีเนาะตีละตุ๊ดแต่สังหารเนี่ยเราสิเลยสิ่งที่มากูว่าแล้วก็เลยปีอะไรเดี๋ยวเมย์อะไรมาพี่นายสูอะไรนะจำไม่ได้หรอไปดันไปอะไรแบบนั้นคุยใจกันยากเลยทำไมจู่ๆจะน้องหูชูเล่เดียวเนี่ยคุยไม่รู้มียาวแต่เราสุดจะเช็คกับดีมียาวอีกแล้วไว้ชาติมียาวคุยเองวันน่ะอะไรแบบนั้นอะไรแบบนี้ว่าติดใจจะไปเช่นไหนเช่นใดตัวมาฮันนากับไปจีเจลูกพี่เราแค่มาไปน้องกูว่าตาเผาบิดตาเผาดำหมดต
ตาปอกตั้วบิบิสรแล้วดามีบ่าวเดียชื่อไอ้ไอ้ โหเซนซิทีฟเนี่ยน่ะเว้ยรู้จักเลยกูคลีกว่าดีล่ะเออกูก็ได้เลยไอ้หลุมမျိုးจ้วยยั่วเหนียวท่าราดาဖြစ်တဲ့ตัวกูလက်ထဲอ่ะယူอ่ะแม่နောက်ထပ်ပိုင်ရှင်တယောက်ဒီကိုလောက်မှမချစ်နိုင်ဘူးကိုလောက်မှမကြွေးနိုင်ဆိုတော့ထဲဘူးရှိအဲ့လိုမျိုးပါဟုတ်ဒါသူတာပေါက်တော့ဆိုလဲကိုယ်တိုင်မဲပေးရတယ်မွေးပေးရဟုတ်တယ်ဟုတ်တယ်ဆရာဝန်နဲ့ကိုယ်နဲ့မွေးရခလေးอ่ะအမှန်တကယ်တော့ဟာ
ဖြစ်နေရောအမှဖြစ်လက်ချိန်မှာတကယ်တမ်းဘိုက်ကတော့တော်တော်လေးကြီးနေပြီချက်ချင်းမွေးလိုက်မယ်လို့မထင်ဘူးအမှ vlog ထဲမှာဆိုအကုန်မြင်ရတာရေချိုးနေရင်တက်လက်နဲ့ကလေးတစ်ခါဆိုတေသွားတာပါခဏတူးတူအနောက်မှာတယောက်တည်းပွေပြီးရေအိတ်ကြီးကိုသူမဖောက်တတ်ဘူးမဖောက်တတ်တော့ကလေးတစ်ခါဆိုလုံးဝအသက်ဆုံးရှုံးသွားကိုကထွက်လာတော့လေကိုယ့်ရဲ့ first time ကွာခွေးကိုကလေးမွေးဖို့ဆိုဘယ်လိုမှမဖြစ်နိုင်ဆိုတော့ကိုယ့်ရဲ့ first time ဆိုဆရာဝန် family doctor အမေမြန်ခေါ်သူလာအချိန်မှာကိုယ့်လက်ထဲမှာအသေးကောင်းတစ်ကောင်းရှိနေအဲ့လိုပေါ့နော်ကိုကိုယ်တိုင်ဝိုင်းအဲ့လိုကိုကလည်းကလေးကိုရိုးရိုးမွေးထားရတူဆိုတော့ကွာသူနာကျင်မှုကိုပါခံစားနေရကိုပါခံစားနေရကိုတော်ကတယောက်တည်းပဲသူကအခု10ကောင်းတော့မွေးတာဆိုတော့10ခါလောက်နာကျင်မှုကိုခံစားနေရตุ๊นะกูเนี่ยป่ายညှင့်เนี่ยไปหาနေပြောป่ายညှင့်နေတော့အခုတော့เอ๊ะซิๆပါပဲကိုကိုไรมวยตัดตัวอ่ะบ่เนาะเยยผอกตัดตัวอ่ะบ่ဟုတ်โจโกอาร์เจนติโนอ่ะအခုอ่ะคลีอ่ะငယ်တယ်อยู่3ล้า3ล้าရှိပြီဆိုတော့ดิသူတို့ဒီချိန်မှာกูอ่ะลูลูโลပါပဲခဏတသားလေးလက်အခုဆို9နှစ်ရှိပြီပေါ့ဒီရဲမှာဆိုကိုရဲ့မင်းများจุยมาသူတို့อ่ะဖွင့်တာလीအသက်ကြီးရောมาตัวจุยလို့မဖွင့်တော့ဆိုတော့ဒီချိန်မှာတော့ခဏတရက်ကိုအဲ့လိုမျိုးကြက်တကောင်တော့ဝင်အောင်ကျွေးရတကောင်တယောက်တကောင်ပေါ့ခွေးတကောင်ကြက်တကောင်ဝင်အောင်တော့ကျွေးရပေါ့ပြီးတော့ပရိုတိန်းတွေမာဒီဗိုက်တာမင်တွေတော့များများကူမှာပြီးတော့ခဏတော့ဒိုဂိုအာဂျန်တီးနိုမျိုးရွာကြတော့လေမာဆယ်ကြီးကောင်းရမယ်အဲ့လိုကြွက်သားဆိုဒီလိုလုံးလိုက်တာလည်းတော့အမြောင်းပေါ်ရမယ်ကွာဒီလားခဏကလေးဆိုအဲ့လိုမျိုးကျိုးမှာအမြောင်းနေရှိရကွာသူ့အဖေနဲ့မင်းနဲ့အမေကတော့အခုတော်တော်ပြန်ပြေးလာတယ်သူ့အဖေမှာဆိုအထင်မှာအဲ့လိုအမြောင်းနေရှိအခုသူနည်းနည်းပြန်ပြေးလာတယ်သူဝိတ်ချပြီးမာဆယ်ပြတ်တယ်ကြာအဲ့လိုမျိုးအမြောင်းလို့ဆိုကိုမွေးလိုက်တဲ့ကလေးအကုန်လုံးကွာ၃လဆိုပေမဲ့ခဏကလေးကတော်တော်လေးထွားရတယ်ပါပါအဲ့လိုအမြောင်းလေးနေလဲကွာအဲ့လိုမတ်ဆယ်ကိုကြိုက်တာအဲ့လိုမတ်ဆယ်ကြိုက်တော့သူတို့ body တင်ကြပရိုတင်းပေါင်းနေတိုက်တယ်ပြီးတော့ no တိုက်တယ်သူတို့ no goat milk ရှိတယ်သူက no သူစိတ် no ပဲတောက်လို့ရတာဆိုတော့အဲ့လိုဟာကြိုက်တယ်ပြီးတော့အစိမ်းရတော့မကြွေးသေးဘူးအမေသားအယိုးတုံးကြီးကလာရှာနာ vlog ထဲမှာဆိုထည့်ထားတယ်ကွာအမေသားဒီတတောင်စိတ်ယူလေးပေါ့နော်အဲ့ယူလေးပေးကြိုက်တယ် live scene နှစ်ပတ်လောက်စာတော့ရှိရဲ့ဟုတ်လောက်လို့ဆန္ဒဈေးမဝယ်တော့တိတော့မသိဘူးဒါပေမဲ့တို့တောင်းသမျှတော့ပေးရအောင်ပေါ့နော်ကြက်တစ်ခါဘယ်လောက်ဈေးလဲဟုတ်ညမကြက်အဲ့ပေါ့အဲ့လေကြက်ကိုခဏစီမှာဟိုခုနှစ်ကောင်ရှိရဆိုတရက်ကို9ကောင်ကြက်ပြီးတော့ကြက်ဥကကြတော့တစ်ခါကို၄လုံးကျွေးတယ်ခါကြိုက်လိုရရင်၅လုံးကျွေးတယ်အဲ့အဲ့လေပြန်မြပေါ့အဲ့ဒါထမင်းနဲ့အစာကြောင်းနဲ့အာစီနဲ့ဘာမာချက်ပဲကြွေးရမှာ CB ဆိုတော့ဝါသွားမဆုံမတက်တော့ဘာမာချက်ကြောက်အားရှိတယ်ပြီးတော့ချက်ဥဆိုလည်းအဲ့လိုဘာမာချက်လေးတင်ငင်ချက်ဥထားလေးရှိတယ်အသေးလေးအဲ့ဒါလေးရှိဟမ်ကံကောင်းပေါ့အင်းပေါ့ကံကောင်းအခါကျန်ကော့တာတော့ကိုစဉ်းစားမြင်ငါလို့ဟိုကျုံမကြီးကြနေရပဲလို့သူတို့လှုပ်စာပါသူတို့ကွာရှာကြတကယ်ပြောတရားပြီးွားရင်မမွေးတော့ဘူးမွေးဖို့အစီအစဉ်မရှိဘူးအရန်ဝင်ပြည့်ရကွာတိလားဝင်ပြီရဝင်ပြီရအဲ့တခါဆိုအမေရေပို့ပါအလုံးကသွားမေတို့လည်းဘယ်လိုအသက်ကြီးပြီဆိုတော့လေပြင်းနေမှာပေါ့အဲ့မောခွေးစာကျွေးမယ်စာလူကိုကျွေးပါလားအဲ့အဲ့လိုမျိုးလူလည်းကျွေးပါတယ်လူလည်းကျွေးပါတယ်ဒါပေမဲ့အဲ့လို comment မျိုးဆိုတကယ်ပြောခွေးချိန်ကြီးအဖြေမရှိခွေးရသစ္စာရှိရခွေးရသစ္စာရှိရခွေးရအမှ comment တစ်ခုဆိုပြန်တာလေ၃ရက်ကျွေးလို့ရှိရင်ကိုယ့်ကိုကာကွယ်တယ်ကိုယ့်နားမှာနေတယ်အဲ့လိုမျိုးလေကိုနာမနေတယ်ကိုကလည်းမကောင်းမပြောလူကကြတော့ကိုကတော့ကို10ခါကောင်းကောင်းတော့တစ်ခါမကောင်းလိုက်ရင်ကိုအဲ့လိုတစ်ခါမကောင်းတာလည်းပဲဖြစ်ပြောတာအဲ့အဲ့လိုမျိုးပေါ့နော်ဒါမဲ့လူကိုလည်းခဏမလှူမဟုတ်ဘူးလှူတယ်ကိုနိုင်တော့ကိုလှူတယ်ကိုကိုသစ္စာပေါက်တာတော့မခံဘူးပါဟောတငယ်ချင်းပေါ့နော်တငယ်ချင်းတော့ခံမယ်ကိုကိုကတော့သစ္စာရှိပါတယ်ကိုကိုလည်းရမ်းပူတယ်တူတယ်ဘရောင်းနေတယ်ဟုတ်တယ်ကိုကိုလည်းချဲမအောင်မထွက်လာဘူးသူအင်တာဗျူးမလုပ်ချင်လို့ရဟုတ်တယ်ကိုကိုကတော့ဟုတ်တယ်ကတော့နဲ့ပဲနေနေ